င်္ဂလာပါခင်ဗျာဒီနေ့ဆရာတို့အခြေခံအင်္ဂလိပ်စကားပြောပုံစံလေးတွေကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်ဒီနေ့ပထမဆုံးလေ့လာရမယ်အသုံးလေးကတော့ no longer ဆိုတဲ့အသုံးလေးဖြစ်ပါတယ်သူ့ကိုသုံးတဲ့အခါမှာရှေ့မှာ subject plus is are စတဲ့ be ကရိယာရှိပါတယ်နောက်မှာ no longer ရဲ့နောက်မှာဒီမှာတော့noun လိုက်တဲ့ပုံစံဖြစ်ပါတယ် no longer ရဲ့အဓိပ္ပာယ်ကမဟုတ်တော့ဘူးဖြစ်ပါတယ်အဲ့တော့တခုခုကမဟုတ်တော့ဘူးလို့ပြောချင်တဲ့အခါရေးချင်တဲ့အခါမျိုးမှာသုံးရမယ်အသုံးလေးဖြစ်ပါတယ်ပထမဆုံးသူ့ရဲ့အသုံးပတ်တန်လေးကိုကြည့်တဲ့အခါမှာ subject plus be no longer plus noun ဖြစ်ပါတယ်သူ့ကိုဘယ်အခြေအနေမှာသုံးရမလဲဆိုရင်အရင်ကတော့ဟုတ်တယ်အခုတော့မဟုတ်တော့ဘူးအဲ့လိုပြောချင်တဲ့အခါရေးချင်တဲ့အခါမျိုးမှာသုံးရမယ်အသုံးလေးဖြစ်ပါတယ် no longer plus now မဟုတ်တော့ဘူးဒီတော့ဥပမာစာကြောင်းလေးတွေနဲ့ဆက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် you are no longer a child မင်းကကလေးမဟုတ်တော့ဘူးအရင်ကတော့ကလေးပေါ့နော်အခုတော့ကလေးမဟုတ်တော့ဘူးအဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်နောက်စာကြောင်းကိုကြည့်ပါ you are no longer my friend မင်းကငါတငယ်ချင်းမဟုတ်တော့ဘူးအရင်ကတော့ကိုတငယ်ချင်းပေါ့နော်အခုတော့ကိုတငယ်ချင်းမဟုတ်တော့ဘူးအဲ့လိုအဓိပ္ပာယ်ဖြစ်ပါတယ် you are no longer my lover မင်းကငါရဲ့ချစ်သူမဟုတ်တော့ဘူး he is no longer a drinker သူကအရက်သမားမဟုတ်တော့ဘူး he is no longer a man in power အဲ့တော့ဒီမှာ in power ဆိုတာကအာဏာရှိသော a man ကလူအဲ့တော့ a man in power ဆိုတဲ့အဓိပ္ပာယ်ကအာဏာရှိတဲ့သူလို့အဓိပ္ပာယ်ရရှိပါတယ်ဒီတော့သူရဲ့အဓိပ္ပာယ်ကသူကအာဏာရှိတဲ့သူမဟုတ်တော့ဘူးတခုခုမဟုတ်တော့ဘူးမဖြစ်တော့ဘူးလို့အခါမှာပြောခြင်းရေးခြင်းရင်သုံးရမယ့်ပတ်တန်လေးက subject plus be no longer plus now ဖြစ်ပါတယ်နောက်အသုံးကလည်းပဲဒီအသုံးပါပဲ subject plus be no longer ဒီမှာ no longer ကိုသုံးပါပါဒါပေမဲ့သူ့ရဲ့နောက်မှာပထမတစ်ခုကနောင်လိုက်တယ်အခုဒုတိယတစ်ခုကဘာလိုက်တယ်လဲဆိုရင် adjective လိုက်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့တော့ဘူးအတူတူပါပဲတစ်ခုခုမဖြစ်တော့ဘူးမလုပ်တော့ဘူးဆိုရင်တော့သုံးရမယ် pattern လေးက subject plus be no longer plus adjective ဒီ pattern လေးကိုသုံးတဲ့အခါမှာဘယ်အခါမှာသုံးမလဲဆိုတော့ခုနကအတိုင်းပါပဲအရင်ကတော့ဟုတ်တယ်အခုမဟုတ်တော့ရင်အရင်ကဖြစ်ခဲ့တယ်ဟုတ်ခဲ့တယ်အခုမဖြစ်တော့ရင်မဟုတ်တော့ရင်သုံးရမယ့်အသုံးလေးက no longer plus adjective ဖြစ်ပါတယ်တို့လည်းဥပမာစာကြောင်းလေးတွေနဲ့ဆက်ပြီးတော့လေ့လာကြည့်ကြရအောင် you are no longer young မင်းကမငယ်တော့ဘူးအရင်ကတော့ငယ်တယ်ပေါ့နော်အခုမငယ်တော့ဘူးအဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်စာကြောင်းတစ်ခုကိုကြည့်ပါ she is no longer beautiful သူမကမလာတော့ဘူး he is no longer angry သူကစိတ်မဆိုးတော့ဘူး they are no longer honest သူတို့ကမယိုသားကြတော့ဘူး I am no longer cruel ငါကမရက်ဆက်တော့ဘူးအရင်ကရက်ဆက်တယ်ပေါ့နော်အခုတော့မရက်ဆက်တော့ဘူးအဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်အရင်ကဖြစ်ခဲ့တဲ့အခုမဖြစ်တော့ဘူးလို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးရမယ့် pattern လေးက subject plus be no longer plus adjective ဖြစ်ပါတယ်ဒီအသုံးလေးတွေကိုလည်းပဲကိုယ်ပိုင်ဝက်ကြကိုယ်ပိုင်စာကြောင်းလေးတွေရေးဖွဲ့ပြီးတော့သုံးတတ်အောင်ကြိုးစားစေချင်ပါတယ်နောက်အသုံးတစ်ခုက subject plus ထုံးစံအတိုင်း no longer ဖြစ်ပါတယ်ဒီမှာတော့
နောက်မှာဘာလိုက်တယ်လဲဆိုရင်တော့ဘက်လိုက်ပါတယ်သူရဲ့ pattern လေးက subject plus no longer plus ဘဝံအဓိပ္ပာယ်ကတော့ဘူးသူကိုသုံးတဲ့အခါမှာအရင်ကတော့လောက်တယ်အခုမလောက်တော့ရင်ဒီလိုအခြေအနေမျိုးမှာဆိုရင်သုံးလို့ရပါတယ်အသုံးလေးက no longer plus ဘဝံဖြစ်ပါတယ်ဥမာစာကြောင်းလေးတွေကိုကြည့်ကြရအောင် I no longer love you ငါမင်းကိုမချစ်တော့ဘူးအရင်ကချစ်တယ်ပေါ့နော်အခုမချစ်တော့တာအဲ့လိုအခြေအနေမျိုးမှာသုံးပါတယ် I no longer hate you ငါမင်းကိုမမုန်းတော့ဘူး I no longer miss you ငါမင်းကိုမလွမ်းတော့ဘူး I no longer believe you ငါမင်းကိုမယုံကြည်တော့ဘူး I no longer drink alcohol ငါအရက်မတောက်တော့ဘူးအဲ့တော့နောက်ထပ်အသုံးလေးကလည်းပဲ no longer ဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့ရှေ့မှာ can ဆိုတဲ့ helping verb တစ်ခုပါလာပါတယ်ဒီတော့ pattern လေးက subject plus can no longer plus verb 1ဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့နိုင်တော့ဘူးအဲ့တော့တခုခုမလုံနိုင်တော့ဘူးလို့ပြောချင်တဲ့အခါမှာသုံးပါတယ်သူကိုသုံးရင်အရင်ကတော့နိုင်တယ်အခုတော့မနိုင်တော့ဘူးအဲ့ဒီအခါမျိုးမှာသုံးရမယ့်အသုံးလေးက can no longer plus verb 1ဖြစ်ပါတယ်သူ့လည်းပဲနမူနာစာကြောင်းလေးတွေနဲ့မှတ်သားကြည့်ကြရအောင် I can no longer love you ငါမင်းကိုမချစ်နိုင်တော့ဘူးအရင်ကတော့ချစ်နိုင်တယ်အခုမချစ်နိုင်တော့ဘူးအဲ့လိုအခါမျိုးမှာသုံးပါတယ် I can no longer lend you money ငါမင်းကိုပတ်စံမချေးနိုင်တော့ဘူး I can no longer help you ငါမင်းကိုမကူညီနိုင်တော့ဘူး I can no longer do actively ငါတွတ်လက်လက်မလုပ်နိုင်တော့ဘူး I can no longer bear his insult ငါသူ့ရဲ့စော်ကားမှုကိုတိမခံနိုင်တော့ဘူးဒီမှာ bear ဆိုတာကတိခံတာ his insult ဆိုတာကသူ့ရဲ့စော်ကားမှုကိုတိခံသည် can no longer နိုင်တော့ဘူး I can no longer bear his insult သူ့ရဲ့စော်ကားမှုကိုငါတိမခံနိုင်တော့ဘူးနောက်ထပ်အသုံးလေးကတော့ subject plus be no more ဆိုတဲ့အသုံးလေးဖြစ်ပါတယ်ဒီနေရာမှာ no more ဆိုတာကတော့မရှိတော့ဘူးကုန်သွားပြီဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သူကိုသုံးတဲ့အခါမှာ pattern လေးက subject plus be no more ဖြစ်ပါတယ်မရှိတော့ဘူးကုန်သွားပြီသူကိုသုံးတဲ့အခါအရင်ကတော့ရှိတယ်အခုမရှိတော့ရင်သုံးရမယ်အသုံးလေးဖြစ်ပါတယ် no more ဒါလေးကိုလည်းပဲဥပမာစာကြောင်းလေးတွေနဲ့မှတ်သားရလွယ်ကူအောင်ဆက်လက်ပြီးတော့လေ့လာကြည့်ကြရအောင် Money is no more ပတ်စံမရှိတော့ဘူးအရင်ကရှိတယ်အခုမရှိတော့ဘူး Right is no more စံမရှိတော့ဘူးစံကုန်သွားပြီ Cooking wine is no more စီမရှိတော့ဘူးစီကုန်သွားပြီ Salt is no more စားမရှိတော့ဘူး My ankle is no more ဒီမှာတော့ My ankle is no more အဓိပ္ပာယ်ကကျွန်တော်ရဲ့ဦးလေးမရှိတော့ဘူးဆုံးသွားပြီအဲ့လိုအဓိပ္ပာယ်တွေရရှိပါတယ်ဒီတော့တခုခုမရှိတော့ဘူးကုန်သွားပြီလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးက subject plus be no more ဖြစ်ပါတယ်ဒီတော့ဒီနေ့ဆရာတို့ essential English speaking patterns
အခြေခံအင်္ဂလိပ်စကားပြောပုံစံလေးတွေကိုလေ့လာခဲ့တာ no longer plus noun no longer plus adjective no longer plus verb 1နဲ့ can no longer plus verb 1ရဲ့နောက်ဆုံး no more ဆိုတဲ့အသုံးလေးဖြစ်ပါတယ်